နိုင်ငံဝန်ထမ်းများအငြိမ်းစားယူရမယ့်အသက်အား62နှစ်အဖြစ်မတ်လ31ရက်တွင်ပြည့်စင်သတ်မှတ်လိုက်ကြောင်းသိရပါဗျ။နိုင်ငံတော်၏လူစားအရင်းမြစ်ကိုထိန်းသိမ်းရန်လုံတန်းရဲ့နိုင်ငံဝန်ထမ်းများ၏လုပ်ငန်းအတွေ့အကြုံနှင့်ကြွမ်းကျင်မှုတို့အရနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးတွင်ဆက်လက်အထောက်အကူပြုစေရန်လုပ်ငန်းကြွမ်းကျင်တဲ့လုံတန်းရဲ့နိုင်ငံဝန်ထမ်းများကိုနိုင်ငံတော်ကဆက်လက်ကြီးမြှောက်ရန်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌ၏လမ်းညွှန်မှုအရနိုင်ငံဝန်ထမ်းဥပဒေပုံမှန်26ပုံမှန်ခွဲကာကြီးတွင်အနှင်းထားတဲ့လုပ်ပိုင်ခွင့်ကိုကျင့်သုံးကာပြည်ထောင်စုအစိုးရအဖွဲ့၏သဘောတူညီချက်ဖြင့်နိုင်ငံဝန်ထမ်းဤဥပဒေများဤဥပဒေ230ပါဝန်ထမ်းတို့အငြိမ်းစားယူရမယ့်ရက်အား62နှစ်ပြည့်သည့်နေ့ဟုထုတ်ပြန်ခဲ့ခြင်းဖြစ်ပါသည်။